Because Kesama, Maniga, King College Lane, a professor in a view, John Yai Biora, a pine lady quaviro. I don't know to do Lady Biora. By the telephone recording Lore. But a matter of buying good, don't you live with my telephone agent or detail phone agent or recording your same nature. A telephone agent or you two go upload down, uploading later, not 9 hours already. 7 minutes later, you know, Beuma, Shelumiau, Messenger Male, Bemama, Shemiau. အဲ့တော့တမိနစ်နှစ်မိနစ်ပဲရိုက်လိုက်ရင်ကျွန်တော်မက်ဆေ့ချာနေရှယ်ပြီးတော့ကျွန်တော်အေးစေးကျွန်တော်လက်ပ်တော့ကနေဒေါင်းလုဒ်လို့အဲ့ဒါမျိုးအခက်ခဲတယ်ကျွန်တော်မှအများကြီးကြည့်တယ်ကျွန်တော်လည်းနားမလဲဘူးမင်းကြီးအဲ့ဆိုအဲ့ဒီပီကာစစ်ပါရမဘိုင်းကိုကျွန်တော်သုံးနိုင်လောက်ဒေါင်းလုဒ်ထိုင်လို့နေရတယ်အေးဆယ်မိနစ်ကိုဘယ်လိုမှလုပ်လို့မရတော့ဘူးကိုလည်းသူ့အမိသားဖြစ်သွားပြီ
NSO ကနေပြီးတော့နိုင်ငံတကာလိုင်းပူပါဖြစ်တဲ့တင်တယ်ကျွန်တော်တင်တယ်အင်တာနက်ပဲအင်တာနက်ကြောင့်လို့ပဲတင်တယ်အဲ့ဒါခဏလေးစောင့်ကျွန်တော်နေရာပြောင်းပေးမယ်ခဏလေးနော်ကျွန်တော်နေရာပြောင်းတော့မယ်ကျွန်တော်တင်တယ်အင်တာနက်ပဲအခုဆိုတော့ကြည်သွားပြီလားမသိဘူးဘူးလိုင်းကောင်းသွားပြီလားမသိဘူးအဲ့တော့အဲ့ဒီပါမောက်ခကြီးကပြောတယ်ဒါဆိုရင်ဒီကုမ္ပဏီမှာဒီအနောက်နိုင်ငံတွေကဒီ NSO ကုမ္ပဏီကအစိုးရတွေကိုပေးပြီးမီဒီယာတွေကိုနော်ဒီမီဒီယာတွေကိုပေါ့ဟိုဘယ်လိုပြောမလဲဂျာနယ်လစ်တွေကိုထောက်လှမ်းနေတဲ့ကိစ္စကိုဘယ်လိုဖြေရှင်းရမလဲတဲ့အဲ့တော့ तू ပြောရတဲ့စကားအရင်ကောင်းတယ်ဒါဒီအားလုံးကြီးကျွန်တော်တို့ဘူးသူရတကယ်ယူစရာပဲကျွန်တော်ဒီလိုလောက်လိုက်ပို့ကောင်းမယ်နော်ထိုင်လို့ရပါတော့ပေါ့အဲ့တော့သူကဘာပြောလဲဆိုတော့ပြည်သူများကအစိုးရတွေကိုဖိအားပေးရမယ်တဲ့ပြောချင်တာဆန္ဒပြရမယ်တောင်းဆိုရမယ်မီဒီယာတွေကဖိအားပေးရမှာတဲ့ပြောချင်တာကဒီ NSO ကုမ္ပဏီကဆော့ဝဲတွေကိုနိုင်ငံတကာကအစိုးရတွေကဝယ်ပြီးနိုင်ငံတကာသတင်းအောက်များကိုထောက်လှမ်းနေတဲ့ကိစ္စကိုဥပဒေတွေများအရသူတို့စာချုပ်တွေချုပ်ထားတဲ့အတွက်တချို့ကိစ္စသည်နိုင်ငံရေးသမားတွေကိုဖိအားပေးဖို့သည်ပြည်သူတွေကဆန္ဒဖော်ထုတ်တာတို့လမ်းပေါ်မှာဆန္ဒပြတာတို့ပီတီရှင်းတွေလုပ်ပြီးစိုင်းထိုးတာတို့အွန်လိုင်းတွေစိုင်းထိုးတာတို့မီဒီယာတွေကနေသတင်းတွေဖော်ပြပြီးဆွေးနွေးတာတို့ ਨੇ ဖိအားပေးရတယ်အစိုးရတွေကအော်တိုမက်တစ်သူတို့ဘောနဲ့သူထားလို့တာလည်းရှိသလိုတချို့ကိစ္စကပြည်သူကဖိအားပေးရတာတောက်ဆိုရတာဒီအနောက်နိုင်ငံတွေမှာတော့ဒီတိုင်းဖြစ်နေတာအဲ့ဒါကိုကြည်ချင်းအဖြစ်ကျွန်တော်တို့ပြည်သူဆန္ဒဆိုတာအမြဲတမ်းလိုအပ်တာပြည်သူဆန္ဒစိတ်သုံးတဲ့နေ့အာဏာရှင်တွေပြောတဲ့နေ့ပဲပြည်သူဆန္ဒတိတ်ဆိတ်သွားတဲ့နေ့ပြည်သူရဲ့ resistance တွေငြိမ်သွားတဲ့နေ့အနာရှင်တွေဖကတဲ့နေပဲအဲ့ဒီတော့သူတို့ဒီဘာလို့မလဲအမေသူတို့စုတောင်းနေမှာလေအဲ့တော့ပြည်သူဆန္ဒဟာတကဘာလုံးမှာလိုအပ်နေတာမြန်မာပြည်မှာမဟုတ်ဘူးမြန်မာပြည်မှာတော့အနာရှင်စနစ်နဲ့အတွက်လိုအပ်နေတယ်လို့ဒီအနောက်နိုင်ငံတွေမှာလည်းကျွန်တော်တို့သွားမယ်တာယာသောလူပေါင်းတွေမှာလည်းပြည်သူဆန္ဒကနေတိုင်းလိုအပ်နေတာ
ီဘလက်လိုက်မက်တာလှုပ်ရှားမှုအလကားပေါ်လာတာမဟုတ်ဘူးပြည်သူဆန္ဒတွေကိုတကဘာလုံးအတိုင်းအတာနဲ့ခံစားနေရသောလူများကခံစားခြင်းတူတာအမေရိကန်နိုင်ငံမှာဒီလူမဲတစ်ယောက်ကိုပဲဖြစ်သွားတာမဟုတ်ဘူးတကဘာလုံးမှာလည်းအင်္ဂလန်မှာလည်းဖြစ်နေတယ်ဥရောပနိုင်ငံတွေမှာလည်းဖြစ်နေတယ်ဆိုတော့ခံစားခြင်းတူတဲ့အခါမှာလူတွေအားလုံးဒီခံစားခြင်းညီွားတဲ့အခါမှာအတွေးခေါ်တွေတူွားတဲ့အခါမှာစီးလုံးသွားတာအခုကျွန်တော်တို့ပြည်သူတွေစီးလုံးနေတာကျွန်တော်တို့ပြည်သူတွေအားလုံးရဲ့ခံစားချက်တွေညှိသွားတာအတွေးခေါ်တွေတူသွားတာဒါကိုကျွန်တော်ဆိုလိုချင်တာဒါကျွန်တော်တို့ဒီကျွန်တော်တို့ဒီအမြဲတမ်းအဲ့ဒီခံစားချက်တွေနဲ့အတူသွားမှာဒါကိုကျွန်တော်ဆိုလိုချင်တာဒါကြောင့်ဒီပီကာစစ်ကိုကျွန်တော်သေချာဖတ်ကြည့်ပြီးကျွန်တော်အဲ့လောက်သဘောကျလို့အဲ့ဒီအပိုင်းလေးကိုသဘောကျလို့သေချာတင်ထားတာသူတို့နိုင်ငံမှာလေတချို့အစိုးရတွေကဒီပေါ့တရားခဏ်နေပေါ့နော်အကြံဖက်သမားတွေကိုနှိမ်နှင်းဖို့ထောက်လှမ်းဖို့ဆိုပြီးတော့အကြောင်းပြကြတယ်အဲ့ဒီ software တွေနဲ့ပြည်သူတွေကိုထောက်လှမ်းဖို့စ조사နေတယ်ပြည်သူတယ်လီဖုန်းတွေကိုကူနာထောင်နေတယ်ပေါ့နော်အဲ့ဒါကဒါရတော်လူပေါ်မှာလက်မခံဘူးဒါပေမဲ့တချို့တွေလုံနေတယ်အဲ့ဒါတွေအားလုံးကိုမီဒီယာဖိအားပြည်သူဖိအားမီဒီယာဖိအားဆိုတာမီဒီယာကအမှန်ကန်တွေတင်ပြမယ်ဆွေးနွေးမယ်ပြီးတော့ပြည်သူတွေကနေပြီးတော့အဲ့ဒါတွေကိုတောင်းဆိုမယ်ဒါမျိုးတွေနဲ့ကျွန်တော်တို့သွားရတာအဲ့တော့ကျွန်တော်တို့ဒီအမြဲတမ်းတောင်းဆိုနေရမှာအမြဲတမ်းဆန္ဒတွေပြနေရမှာပြောချင်တာလမ်းပေါ်ထွက်ပြီးဆန္ဒပြရုံနဲ့မဟုတ်ဘူးစန့်ကျင်မှုနှီးမျိုးစုံနဲ့ကျွန်တော်လုပ်ရမှာကျွန်တော်တို့ရဲ့စန့်ကျင်မှုငြိမ်သွားတဲ့နေ့သူတို့တွေထားပြီးကပဲနေပဲအဲ့ဒါကြောင့်သူတို့နှီးမျိုးစုံနဲ့ချိန်ချောက်မယ်နှီးမျိုးစုံနဲ့ပြောမယ်ဒါမြောက်ပေးနေတာမဟုတ်ဘူးခင်ဗျာဒီနိုင်ငံတွေမှာလည်းဒီလိုပဲကိုလိုချင်တဲ့အခွင့်အရေးကိုလိုချင်ကိုတောင်းဆိုယူရတာပြောချင်တာကမြများငိုတဲ့ကလေးကနှုတ်မြများဆိုရတယ်လीကလေးကအရန်လိန်လာတဲ့ကလေးကမိဘကသတိလဲလို့ဖြစ်ပြီးတော့ထားလိုက်လေထားလိုက်ဖြစ်နိုင်တယ်လीပြောချင်တာကကျွန်တော်တို့ဒီယနေ့လူငယ်များကိုကြည့်အသက်73နှစ်ပဲရှိသေးတယ်နိုင်ငံလူကြီးစဉ်ဖြစ်ပြီးဒီလူငယ်များတွေရဲ့အနာဂတ်တွေနဲ့အိမ်မက်တွေနဲ့ကျွန်တော်တို့နိုင်ငံသွားနေတာအဲ့ဒီတော့ဒီလူငယ်များကိုကျွန်တော်တို့အားပေးရမှာဒါပေမဲ့ဒီလူငယ်များကလည်းလုံလီကန်လီမှန်ရမှာစိတ်ကြခိုင်မာမှာလမ်းကြောင်းမှန်ရမှာမအောင်မြင်မချင်းပလန် A ပလန် B ပလန် C ပလန် D ပလန် E ပလန် F မျိုးစုံခြားထားမှာကိုကိုတိုင်ကိုယ့်အကူထိုင်ပြီးစဉ်းစားနေရမှာဒါမျိုးမရရင်ငါတို့ဟိုဘက်သွားမယ်ဟိုဘက်ရောက်ရမယ်ဟိုဘက်သွားမယ်အဲ့ဒါကိုအချင်းချင်းဆွေးနွေးရမှာအချင်းချင်းတိုင်ပင်ရမှာအဲ့ဒီတိုင်ပင်မှုတွေကနေ Facebook တွေကနေရေးကြမယ်အကြံဉာဏ်ပေးကြပြီးတော့ကျန်တဲ့လူလည်းသိသွားမယ်လူတိုင်းလူတိုင်းဟာအမေမှရှိနိုင်တယ်မမြင်တဲ့ဟာတွေဖြစ်သွားနိုင်တယ်ဒါကြောင့်ကျွန်တော်ဆိုလိုတာအဲ့တော့လူတိုင်းလူတိုင်းကအမိမာဖြစ်သွားနိုင်တယ်အပြောင်းလဲတွေဖြစ်သွားနိုင်တာအဲ့မနေ့ကကျွန်တော်ပြောသလိုပဲကျွန်တော်တို့လူငယ်တွေဥဆောင်နေတဲ့အတွက်ကဘာမှာလဲလူငယ်တွေပဲစုတည်ရနေတာလူငယ်တွေကပဲဥဆောင်နေတာဒါပေမဲ့ကျွန်တော်တို့လူကြီးတွေကပူပေါင်းမယ်အနစ်နာခံမယ်လမ်းကြောင်းတင်ပေးမယ်ဒါပေမဲ့ကျွန်တော်တို့ယတိပြက်တန်တိတချထားဖို့လိုတာကကျွန်တော်တို့ပန်းတိုင်ကိုမရောက်ရောက်အောင်ရှောင်ပါရလာမယ့်ရှိလာမယ့်အခက်ခဲအတားစီမှန်သမျှကိုကြော်ခွားမှာဖယ်ရှားမှာဒါကြောင့်ကျွန်တော်တချင်းကိုတစ်ချိန်လုံးလွှင့်ပေးနေတာလीလဲကြရင်ပြန်ထမှာပြန်ထမှာပြန်သွားမှာပြန်ထမှာပြန်သွားမှာအဲ့ဒီစိတ်ဓာတ်နဲ့စိတ်တက်ခွန်အားနဲ့ပြည်သူမကြည်ပြူရင်ဘယ်သူမှမင်းလုပ်လို့မရဘူးအဲ့ဒီစနစ်ကိုမမပြေမှာရင်ထဲအသေးလေးကနေကျွန်တော်တို့ပြောပါပြည်သူမကြည်ပြူရင်မြည်သူမှမင်းလုပ်လို့မရအဲ့ဒီကြွေးကြော်တန်းနဲ့အတူပြည်သူကြည်ပြူမှမင်းလုပ်လို့ရမယ်အဲ့ဒီစနစ်ကိုကျွန်တော်တို့မမပြေမှာပြိုးထောင်ပါအဲ့ဒီကြွေးခေါ်အတွေးခေါ်များကိုအဲ့ဒီဆောင်ဖို့ကိုတနိုင်ငံလုံးမှာဆိုင်းဖို့လက်တက်မှာတနိုင်ငံလုံးမြို့အဝင်တွေမှာမြို့ဦးမြို့ဦးတွေမှာကြော်ညာဆိုင်ပုတ်တွေမှာဆိုင်ပုတ်တက်မှာပြည်သူမကြည်ပြူရင်မြည်သူမှမင်းလုံးလို့မရအဲ့ဒါမျိုးစနစ်နဲ့ကျွန်တော်တို့မြန်မာနိုင်ငံတော်ကြီးကိုချီတက်မှာအဲ့ဒီထဲမှာအကုန်ပါသွားပြီလေပြည်သူကြည်ပြူတဲ့အတွက်ကတော့ဖက်ဒရယ်လည်းပါသွားပြီလေသူ့တိုင်းရင်းသားတွေကသူကြည်ပြူတဲ့သူတိုင်းသားခေါင်းဆောင်သူခန့်မှာပဲလေအကုန်ပါတယ်ပြည်သူမကြည်ပြူရင်မြည်သူမှမင်းလုံးလို့မရဘူးအဲ့ဒါလေးအားလုံးကိုကျွန်တော်ပြောခြင်းနဲ့အခုကျွန်တော်
အမီးဖြေလေးလုပ်ပေးမယ်ကျွန်တော်နေရာပြောင်းပါမယ်အမီးဖြေလုပ်မယ်ဆိုရင်ကျွန်တော်နည်းနည်းဝေးနေတယ်ကျွန်တော်တို့အမေးဖြေလုပ်ပေးပါမယ်ကျွန်တော်တို့မြင်ရပြီမိကုန်းနေမေးလို့ရပါတယ်ဘာဖြစ်လို့တော့မနေ့ဖြင့်တောက်ကြစနေတဲ့ငွေတွေကကျွန်တော်အလုပ်ရှိပါတယ်ဒါကြောင့်ကျွန်တော် live ပြန်ဖို့နည်းနည်းအခက်ခဲရှိမယ်လို့ယူဆတာပေါ့ဒါကျွန်တော်စူးစမ်းပြီးတော့လွှင့်ကြည့်မှာပါအဲ့တော့သိချင်တာလေးတွေရှိရင်ကျွန်တော်ဇွန်နေပွဲပုံစံနဲ့ဇွန်နေပြေးချင်တာပါကျွန်တော်ပြောသလိုပဲနိုင်ကုန်နိုင်ပါနိုင်အောင်သွားမှာအဲ့ဒီဖက်ဒရယ်ဝန်ကြီးဌာနကစာဆောင်တွေကကျွန်တော်ပြောသလိုလေတခါအရာရာကိုတစုံလုံးပြောဖို့တဖြည်းဖြည်းသွားယူရမှာပါကျွန်တော်တို့တချို့ဟာလေးတွေကနားလည်မှုတွေလုပ်ပြကြပါကျွန်တော်ပြောချင်တာကပြည်သူကြည်ပြူမှမင်းလုံးမယ်ဆိုတဲ့ဟာတိုင်းဖြစ်သွားမှာပါသူတို့လည်းအရာရာပါဖက်တော့မဖြစ်ဘူးလေကျွန်တော်တို့ကထောက်ပြဖို့ထောက်ပြရင်သူတို့ပြင်လာမှာပေါ့သူတို့ကိုဒါလိုက်ပြောပါသူတို့ပြင်ရမှာပေါ့ကျွန်တော်တို့ဒီပြည်သူစကားနားထောင်နေအစိုးရဖြစ်တဲ့အတွက်ပြည်သူစကားသူနားထောင်ပါပါပြည်သူတွေကဝိုင်းကန့်ကွက်ပေါ့သူတို့ဒီစာတွေပို့ပေါ့အောက်မှာသူကွန်မန့်တွေဝင်ရေးပေါ့ဒါသူတို့ပြင်ပါပါဟိုပါဖက်တော့မဟုတ်သေးဘူးပေါ့လေဒါကိုကျွန်တော်ဆိုလိုချင်တာအဲ့တော့သူတို့ပြင်လာမှာပါအဲ့ဒါဘုဒ္ဓနည်းတွေကလည်းကျွန်တော်မေးပါတယ်ဟိုဘာလဲတော့ကျွန်တော်လည်းမဖတ်ရသေးပါဘူးဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ပြည်သူအစိုးရဖြစ်တဲ့အတွက်ပြည်သူတွေကကွန်မန့်တွေဝင်ရေးသူတို့ပြင်ပေးမှာပါစတေမာလာအစည်းအဝေးမစခင်တန်ရာရှိကိုဦးစည်းဝေးမယ်ဆိုလာလားဗျ။ကျွန်တော်ပါလက်ဆိုလာနားမလဲပါဘူး။စတေမာလာအစည်းအဝေးမှာကကုလသမဂ္ဂအထွေညီလာခံစပါတာနှစ်တိုင်းစနေကြပါ။အဲ့ဒီအချိန်မှာနိုင်ငံတကာတာမတ်တွေကိုစားသူတို့ရွေးကြတယ်။ဘယ်သူမှမကန့်ကွက်ဘူးတော့သူတို့လက်ခံလိုက်တယ်။အခုလိုအပြိုင်တင်လာတဲ့လူရှိတဲ့ခါကျရင်သူတို့ဒါအစည်းအဝေးလုပ်ပြီးဆုံးဖြတ်မယ်ဒါကိုပြောတာပါ။အဲ့ဒါကိုပြောတဲ့ဒီအဲ့ဒီဆုံးဖြတ်တဲ့ကိုနိုင်ငံအစည်းအဝေးကိုပြောတာဖြစ်မှာပါ။ဒီနေ့ဂျက်ဖော့ပါတီကိုဖျက်သိမ်းနေဆိုလို့တင်းထွက်လာတာတဲ့အဲ့အမှန်လားတဲ့ကျွန်တော်လည်းမသိပါဘူးအဲ့ဒါလည်းကျွန်တော်မအံ့ဩပါဘူးကျွန်တော်ပြောပြသားလေးဖျက်သိမ်းတယ်လို့ကျွန်တော်တို့ဝတ္တနရအောင်ကျွန်တော်ပြောထားပြီးသားတဆညလို့ပဲသူတို့ကြောက်ထိုးမှာသူတို့အသိလုံးမှာအသိအကိုပြန်ဆွဲမှာလူဟောင်းတွေပြီးသွားပြီအလှည့်ပြီးသွားပြီလူဟောင်းတွေကအေးဆေးစားလို့ပြီးသွားပြီဝါသွားပြီလူသစ်တွေလည်းပေါ့မနေ့ကလည်းကျွန်တော်တွေ့ပါတယ်ကာကွယ်ဆေးသထိုးရင်းနဲ့ဟိုတရောက်အဲ့လိုအဖမ်းခံရတယ်လို့ပြောပါတယ်ဒါပေမဲ့အဲ့ဒီသတင်းကအမှန်တာဆိုရင်ဒါတော်တော်လူမဆန်တဲ့ကိစ္စပါအဲ့ဒီသတင်းအမှန်အတိအကျသိရင်ဒါတကဘာလုံးကိုအသိပေးဖို့လိုအပ်ပါတယ် NUG အစိုးရလည်းအသိပေးဖို့လိုအပ်ပါတယ်ဒါကဒါနဲ့ဒါကိုကျွန်တော်တို့အနိုင်ကျင့်ပြီးလို့လုပ်လို့မရပါဘူးဒါကာကွယ်ဆေးထိုးတာပါပြီးတော့ကာကွယ်ဆေးထိုးတာကကျန်းမာရေးဝန်ထမ်းတွေဖြစ်တဲ့အတွက်ဘယ်လိုလူကျန်းမာရေးဝန်ထမ်းတွေကဘယ်လိုဖန်ခွင့်ရှိမှာလဲဒါမျိုးတွေပေါ့နော်အဲ့ဒါမျိုးတွေကတော့ကျွန်တော်လည်းမနေ့ကတယောက်တက်ရေးထားတာတွေ့ပါတယ်ဒီတင်းကို confirmation လောက်ရမှာပါဟိုတာမန်ပြည်သူတွေကတော့ထိုးရမှာပဲလေတာမန်ပြည်သူတွေတော့ထိုးပါထိုးရမှာပါနောက်ပြလို့ဆိုတော့ကာကွယ်ဆေးကရတဲ့အချိန်မှာဆိုတော့ဒီကိုဗစ်ပိုးကြီးကအာဆီယံကိုစရည်ဒီမြန်မာအရေးကိုဖြည့်ရှင်းနိုင်မှာမဟုတ်လေသူကကြားထဲကဝင်ပြီးတော့နှိမ့်နိုင်ပြီးမှာသူတော့ဒီအဆင်မဲ့ရှိတာသူတို့ပြေးရှင်းဖို့လည်းမရှိဘူးတကဘာလုံးကသူတို့တဲလိုက်တာအဲသူတို့ကကျွန်တော်တို့လူတဲ့အကူအညီတွေလူမှုရေးအကူအညီတွေအစားအသောက်တွေကျန်းမာရေးအကူအညီတွေတော့လာမှာပေါ့လေမလာမဲ့မလာတာနဲ့ဆိုင်တော့ရတဲ့လူကရမှာပေါ့လေမုဒိတာပေါ်ရမှာပဲလေပြောချင်တာကကိုယ်နိုင်ငံသားရသွားတာပဲပြောချင်တာကအောက်ခြေကသူတို့ကြုံကြီးကြုံငယ်ရတာရသွားရင်လေကိုယ်နိုင်ငံသားပဲရတာမုဒိတာပေါ်ပြီးပါတယ်ဘယ်သူမှဘာမှမရတာနဲ့ဆိုင်တော့ရသွားတာပေါ့ဒါပေမဲ့သူတို့ကပြဿနာပြီးအောင်ဖြေရှင်းပေးမှာမဟုတ်ပါဘူးကျွန်တော်ပြောလေဒီအစည်းအဝေးတွေလုပ်ဖို့အတွက်တည်နေတာဒီအစည်းအဝေးတွေကျွန်တော်ထင်တယ်လာမှာ NUG နဲ့ဒီစစ်ကောင်စီနဲ့ထိုက်တိုက်တွေ့တဲ့မျက်နှာချင်းဆိုင်အစည်းအဝေးတွေကိုအမေရိကန်နဲ့တစ်ဖက်ဟိုဘက်ကတရုတ်တစ်ဖက်နဲ့အစည်းအဝေးတွေလာပါပါနမရေဒါအဲ့ဒီကျွန်တော်တို့ကာဝယ်ဆေးကိုတို့ဒီလူဖမ်းဖို့အတွက်အသုံးချတယ်ဆိုရင်တော့
အလုံးအမတန်ဘာပြောရမှန်းလည်းမသိပါဘူးဒါပေမဲ့မှန်ခဲ့တယ်ရှိရင်တော့ဒါပေမဲ့မမှန်မဲနဲ့လည်းသတင်းပြန်လာလည်းဖြစ်နိုင်ပါလေဒါအတိအကျသိဖို့လိုအပ်ပါလေရှိတဲ့ရှိတော့ကတောင်းပါတတ်မတော်ရှိခဲ့တယ်လीတောင်းပါတတ်မတော်ပါယနေ့တော်တို့ NCA လက်မှတ်ထိုးထားတယ်ကိုမှုသီးစံတို့ကိုထွန်းအောင်ကျော်တို့ဦးဆောင်ခဲ့တာလीရဲဘော်တန်ကြောင်းတို့အရေးကြီးကဘယ်ပုံစံပြလိုက်နိုင်လဲဆိုတော့ကျွန်တော်တို့နိုင်မပြီးပါလीကျွန်တော်တို့အစိုးရနဲ့သူတို့တစ်ဖွဲ့လုံးရှင်းသွားမှပြီးပါလीအဲ့ဒါမရမချင်းမပြီးဘူးဒီရေးကြီးကကျွန်တော်နိုင်မှာဖြစ်မှာနိုင်အောင်လဲလုပ်ကြမှာပဲလीအရင်နဲ့မတူပါဘူးအခုကကဗတ်အခင်းချင်းကောမြမအခင်းချင်းကောပြည်သူတွေရဲ့အနေထားဘောမတူတော့ပါဘူးဦးကျော်မို့တော့အကြောင်းကျွန်တော်ဘာမှမကြားပါဘူးကျွန်တော်လဲအများသိတယ်လို့ပဲသိတာပါသို့တော်လဲဒီလိုနိုင်ငံတွေမှာလုံခြုံရေးအမေရိကန်အစိုးရကလုံခြုံရေးယူထားပြီဆိုရင်ထိလို့မရပါဘူးထိရင်လဲဒါနောက်ဆက်တွဲတွေအများကြီးလာမှာပါမှန်ပါတယ်ဒါကတော့ဒီတန်ပြန်ဆိုတာအကုန်လုံးတက်ဆိုရင်ပါတယ်ဒါကတော့ဒါဒီဒေါက်တာဆဆာတို့ဒေါက်တာဇော်ဝေစုတို့လည်းသိပြီးသားပါဒီကိစ္စတွေကဒါမသိစရာအကြောင်းမရှိဘူးတို့အစိုးရပဲတို့ကဝေးမှုကြီးတွေဖွဲ့ထားတာပဲတို့မှပြည်ထောင်မှုကြီးတွေရှိနေတာပဲမသိစရာမရှိပါဘူးဒါပေမဲ့ကျွန်တော်တို့ပြည်သူတွေစိုးရင်ပြီးတာပြန်ပြန်ပြတာဘူးလေဒါကျေးဇူးတင်ပါတယ်ဒါမဲ့သူတို့လည်းသိပါတယ်မသိစရာမရှိပါဘူးဒီဒါမဆိုလောက်ရဲတယ်ဆိုတဲ့လူတွေကအောက်လန်းနေတယ်အမျိုးမျိုးစုံသုံးပါပဲဘုဂျုတ်ထုံးမြတ်နိုင်ငံကဘာကြောင့်အန်ယူဂျင်အဲ့ဒါတော့သူကိုယ်တိုင်ပဲသိပါလိမ့်မယ်ကျွန်တော်မသိပါဘူးဒါသူတို့ရခိုင်တပ်မတော်နဲ့ရခိုင်နိုင်ငံရေးသမားတွေရဲ့ဆုံးဖြတ်ချက်ပါအဲ့ဒီဆုံးဖြတ်ချက်မှန်လားမှားလားဆိုတော့တမိုင်းကအဖြေပေးမှာပါဒါမဲ့သေချာတာတစ်ခုကရခိုင်နိုင်ငံရေးပါတီနဲ့ရခိုင်ဒီတက်မတော်ကရခိုင်ပြည်သူများအတွက်ဖွဲ့စည်းထားတာပါရခိုင်တိုင်းရင်းသားများအတွက်ရခိုင်ခေါင်းဆောင်တွေပါဒါမဲ့သူတို့ရဲ့သွားတဲ့ view ဟာတွေသူတို့ရဲ့ဆုံးဖြတ်ချက်တွေကသူတို့အသိဆုံးဖြစ်မှာပါထိုနည်း၎င်းမဲ့ NUG အစိုးရနဲ့လည်းသူတို့ဆွေးနွေးပြီးသားဖြစ်မှာပါသူတို့မထုတ်ပြောတာပဲရှိမှာပါထုတ်ဆွေးနွေးထားမှာပါကျွန်တော်ကတော့မသိပါဘူးဒါမဲ့ဆွေးနွေးထားပြီးသားလို့လည်းကျွန်တော်သိရပါတယ်သူတို့အချိန်တန်ကြာရင်ပေါ်လာမှာပါကျွန်တော်တို့ကတော့အတိအကျမသိပါဘူးဒါတွေအားလုံးကသူလူကိုလူအခုကရှုပ်ထွေးနေတဲ့အချိန်မှာရမယ့် energy အစိုးရကအခုကျွန်တော်တို့ federal တိုင်းသားဝန်ကြီးဌာနကဒါတွေအားလုံးလုပ်နေမှာပါဗိုလ်ချုပ်ထိုးမြင့်နိုင်တို့နဲ့အထူးဗိုလ်ချုပ်ကံမော်တို့နဲ့အထူးဒါတို့အားလုံးလုပ်နေကြမှာပါဟုတ်ကဲ့88နဲ့21အခင်းချင်းအာသာကျအားနေချက်တွေကိုကျွန်တော်တိအချိန်ရရင်အထူးပြောပြမှာပါတေချာတာအာသာကျရတော့ကဘာအခင်းချင်းမတူတော့ပါဘူးပြီးတော့ပြည်သူပြည်သားများရဲ့အလုံးရဲ့အခင်းချင်းမတူဘူးအဲ့ဒါလည်းဘာဖြစ်လို့လဲဆိုတော့2015ရွေးကောက်ပွဲမှာ NLD အစိုးရဖြစ်သွားတဲ့အတွက်ပြည်သူပြည်သားတွေရဲ့အခင်းချင်းပြောင်းသွားတာပါ NGO ကဘာလို့ရတဲ့ဖွဲ့ဖွဲ့လို့မရတော့ဖွဲ့လို့မရတာမဟုတ်ဘူးဖွဲ့ဖို့သူတို့ကြိုးစားနေတာပါကျွန်တော်ပြောသလိုဖြစ်လာမှာပါရတဲ့ဖွဲ့မှာမဟုတ်ဘူးထောက်လန်းရေးတွေဖွဲ့ရမယ်အထူးတပ်ဖွဲ့တွေဖွဲ့ရမယ်ဒါတွေအလုံးကြီးကျွန်တော်ပြောသလိုလीသင်တန်းတွေလို့ပြောရလीပညာပညာမောင်းယုံနေတာဖြစ်တာမဟုတ်လीကျွန်တော်လည်းတက်ကူတူရင်တက်ရင်ပညာပညာတက်ပူတာပဲလीတတိတတအေးစင်နဲ့စစ်တိုက်လို့ရတာမဟုတ်ဘူးခင်ဗျာအများကြီးရှိသေးတယ်တပါပြည်တဲ့ပြုတ်ပြည်တဲ့ပြည်ပြည်မလုပ်ပါဘူးဒါပမာပြည်ရလျှောက်ပြောနေတယ်တရုတ်ပြည်ကစိတ်ကိုဝင်စားဘူးတရုတ်ကတော့သူအောင်မြင်နေတာဒါသူစီးပွားရေးရသူ့ရဲ့ဒီ political view တွေသူ့ရဲ့မဟာ view ကအနှစ်30အနှစ်40မှာပြည်ထောင်နိုင်ငံမှာစီမံကိန်းများရဲ့အစိပ်ပိုင်းတစ်ခုပါပြည်ထောင်နိုင်ငံအစိုးရကစိတ်ဝင်စားပါဘူးအာဆီယံစည်းဝေးအားလုံးပြီးရင်ပြန်ပြောကြပါဟုတ်ကဲ့ပါအာဆီယံစည်းဝေးမှာသတင်းအားလုံးရရင်ကျွန်တော်ပြောမယ်ဒါပေမဲ့အာဆီယံစည်းဝေးကသတင်းထုတ်ပြန်မှုကအရင်ကျွန်တော်ဒီဘက်နိုင်ငံတွေမတူဘူးခင်ဗျအဲ့တော့ဒီကျွန်တော်တို့ကဒီစင်ကူသတင်းဘန်ကောက်ပို့စ်လောက်ကိုကျွန်တော်တို့အားကိုးရတာဒီဘက်နိုင်ငံတွေမှာသတင်းတွေကအရင်တက်တာဘယ်တော့ဒီဘက်ဒီကမ္ဘာမီဒီယာတွေကအာဆီယံသတင်းကိုစိတ်ကိုဝင်စားဘူးဒါကျွန်တော်ပုံလေးလင်းပြောတာအာဆီယံဆိုတာကမ္ဘာမီဒီယာမှာစရင်းမရှိဘူးအာဆီယံမှာဒီမျိုးသတင်းကဘရောမှာကမ္ဘာမီဒီယာမှာမပြဘူးမပြတော့ကျွန်တော်ကမ္ဘာမီဒီယာကိုဒီဘက်ဒီမှာကြည်နေရတော့ဒီသတင်းတွေတက်မလာတာဒါကျွန်တော်အပွင့်လင်းဆုံးပြောတာအာဆီယံကကမ္ဘာမီဒီယာမှာစရင်းမရှိဘူးနည်းနည်းလေးပဲပြလိုက်တာဒီလောက်ပဲဘာမှမပြောတော့မပြပါဘူးဆောင်းပါတော့နေကြဘူးဘာဖြစ်လို့လဲဆိုတော့ဟိုအကြောင်းကျွန်တော်သတင်းခက်ခဲရှိတယ်အဓိကစင်ကူသတင်းဌာန NCA တွေဘာတို့ကနေသတင်းတဆင့်စင်ကူ straight time တို့ကရရင်တော့ကျွန်တော်ပြောပြပါမှာဒါမဲ့သေချာတစ်ခုကဟိုအာဆီယံ
ရဲ့လှုပ်ရှားမှုကဒီပြောရရင်တော့ဒါကဘာကအပိထားတဲ့သူတို့ကိုစပြီးဥဆောင်ခိုင်းတဲ့သဘောပါပဲ။ဒါဒီအားလုံးဒီကျွန်တော်တို့ NGO ကိုအတိမတ်ပြူတာပါလိမ့်မယ်။အဲ့တော့သူတို့စစ်ကောင်စီကိုသူတို့ကဆွေးနွေးပြီးဆိုရင်အဲ့ဒီလာမဲ့ဘရူနိုင်းဒုတိယနိုင်ငံကြီးဝန်ကြီးဒီ NGO အစိုးရနဲ့ဆက်ကိုဆက်သွယ်ရပါလိမ့်မယ်။အဲ့တော့ NGO အစိုးရနဲ့စကားမပြောဘဲနဲ့သူတို့ပြောတဲ့ဒီအာဆီယံ၅ချက်ကဘယ်တော့မှပြည်လည်ဖို့မရှိဘူး။အဲ့ဒါကြောင့်အနောက်နိုင်ငံတွေကတည်ထားတာ။အာဆီယံတွေကိုအနောက်ကနေပြီးတော့ချိန်နဲ့တို့လဲတာ။မင်းတို့စစ်ကောင်စီကိုခေါ်ခေါ်မတွေ့နဲ့ငါတို့ NGO ခေါ်တွေ့ရုံနဲ့ကြောင့်၅ချက်ကိုစလို့ကျွန်တော်ပြောတာ view ဟာတွေပါတယ်သူအဲ့မှာပရိယေတွေအများကြီးပါတယ်အလုံးနာဆင်ပေးတဲ့အတွက်ကျေးဇူးထူးတင်ပါတယ်ကျွန်မရေအထူးကူဆိုင်ကြပါအလုံးလိုရာပန်းတိုင်ကိုအမြဲဆုံးရရှိကြပါစေလို့ဆုတောင်းပေးလိုက်ပါတယ်မင်္ဂလာပါခင်ဗျာ